ချိန်မှာ3ရက်ချာခါတော့ခွဲတယ်။အဲ့နေ့ဆိုရင်ဆမ်မအရောင်းအကောင်းဆုံးပဲ။သူ့သူ့ရဲ့အရသာလေးကတော့အဲ့လိုလုံးဝဘယ်လိုပြောမလဲ။ ਈ စိတ်ဆန့်တက်ပေါ့လို့မ။အဲဒီမှာဆိုလို့ရှိရင်အကိုဒီနေ့မျိုးနဲ့တော့ကြက်ထင်တယ်၄ရက်ဝင်းချင်တော့ကြာရယ်ပေါ့နော်။ဆောင်မောင်ကတော့တော်တော်ကြိုက်တယ်ပြီးတော့သူကသူနာတိုက်တယ်မကြက်တကြက်လေးအရန်ကောင်းဒီမှာပါရှင decoration ပေါ့နော ပုံမှန်လေးရအောင်တွားမစိုးစားရမယ်ဆိုရဟာရှိနေတာဆိုတော့ဒီဒီဆိုင်လေးကိုစဖွင့်မယ်ဆိုတဲ့အချိန်မှာအမှန်ပြောဘယ်ကနေစလို့ဘယ်လိုလုပ်အောင်မမှန်တော့မသိဘူးအဲ့တော့ထက်အနေနဲ့ထက်ရဲ့ငယ်တငယ်ချင်းနဲ့အတူတူစဖွင့်တယ်သူကကျတော့အဲစီးပွားရေးဘက်မှာခြေလမ်းတစ်ခုရောက်ထားပြီးသားဆိုတော့အကယ်အဆိုတော့သူ့ရဲ့ကိုယ်ရဲ့နှစ်ယောက်ပေါင်းပြီးတော့မှအခုဒါရှက်ရနှစ်ယောက်ပေါင်းပြီးလုပ်တဲ့ဆိုင်လေးပါထက်ပြောက်လေးလုပ်ထားတော့မဟုတ်ပါဘူးရှင်ဆိုတော့အဲ့နေသူ့စီကနေကိုကပညာယူရတယ်အကြံဉာဏ်တွေယူရတယ်တချို့ဘိုင်းတွေကျတော့ထက်ကပို့ပြီးတော့မှအဲတိတဲ့ဘိုင်းရှိရဲ့အချို့ဥပမာဒီ social media ဘိုင်းပေါ့နော်အဲကြောင့်ဒီ marketing ဘိုင်းတွေကျတော့ထက်ကပို့ပြောက်ရင်းဖြစ်တယ်အဲ့ဆိုအဲ့လိုမျိုးလေးပဲတွဲတွဲတွဲပြီးသွားပြတယ်ဒါပေမဲ့အစောပိုင်းကထက်ပြောက်တဲ့ဥဆောင်တာဖြစ်တဲ့အခါကျတော့ဒီမကုန်ကြတဲ့နဲ့ကုန်စင်းလုံးတွေဆိုကုန်ကြတယ်အဲ့လိုမျိုးလေးပေါ့အများကြီးပါပဲဟုတ်တရာကျော်ရှိတယ်ထဲတော့ sushi တွေမဟုတ်ပဲね sushi ကတော့အဓိကဦးစားပေးပေါ့နော် sushi တွေမဟုတ်ပဲတခြား Japan hin pue တွေအများကြီးရှိပါတယ်လို့ဟုတ်ซาชิมิလေးရင်စပြီးစားပါမယ်။ဒါကတော့ဆာမွန်ซาชิมิပါရှင်။သူကဒီမှာတိတိဘယ်လောက်တိလက်လဲဆိုလို့ရှိရင်ဘယ်လိုမျိုးလုံးဝ jelly တောင်းလေးကို fresh တန်တန်။ဆာမွန်ซาชิมิပါစားပါဦးရှင်။သူကလေလိမ္မော်ရောင်လေးနဲ့အယောင်လေးလည်းအရန်လာတယ်။ဘာမှစိတ်ထွက်နေတော့ชาเฮมบอร์ดอ่ะไอ้อยงซองไอ้แซลมอนซาชิมิอ่ะซ่าโหซ่ามาแต่ก็ไม่ซ่าเลยเนี่ยแซลมอนยังไงอืมทีแกตัวตะยะตึกไล่ได้อตาเนี่ยอะคู่คွဲๆไปกินซ่าได้อตาแล้วงงไม่ถูกถ้ารู้สิมา3ยะชาตะคาเราคွဲได้อันนี้ส่วนแซลมอนยังอ่ะกำลังมาดาลีอ่ะတော့ကခါဘဲရူးလို့ခေါ်တယ်။သူ့ရဲ့အထဲမှာကျတော့အဲ့လိုဒီလိုကြက်ကြော်ကြက်ကြော်မွမ်းမွားလေးရယ်။ပြီးတော့ spicy sauce လေးရယ်။အထဲမှာသူ့ရဲ့အခြား ingredients လေးရယ်ထည့်ပြီးတော့လိုက်ထားတာ။သူ့အရာတာက spice အဲ့လိုပေါ့နော်။မြန်မာလေးကြိုက်တဲ့ taste မျိုးပေါ့ spicy sauce လေးဖြန်းပေးထားတယ်ပေါ့နော်။ပုံမှန်ဆိုရင်အဲ့လိုဤဝါးတွေပါဖြစ်တတ်တဲ့အခါကျတော့ရတ်တို့ဆိုင်မှာကျတော့အဲ့လိုနည်းနည်းလေးကိုယ်အကြိုက်လေးပြန်ပြန်ပြီးတော့ပြောင်းပြီးတော့လုပ်ပေးတာ။စားပါအောင်ရှင်အကြီးပဲ
ာထက်လို့ဆိုင်ရာရောင်းအောင်စားဆုံးမျိုးစုစုပါဒါလေးကကြတော့ဘဇွန် brown tempura roll ပါနော် brown tempura roll အလေးတရားကြီးလို့လေဒီမှာပါရှင်怎么了？这吃吃的要命！哎呀妈！这个三鸡嘛啥的，去年咱家乌鸭子也没 ，taste 搞了龙啊，阿妈看的，那还比米三鸡吧？现在公家买嘛，这多的东西，哦，谁弄乌鸭子路线？他说汤椒啊，那边就嘛啥比较稀巴的，面一稀的不孬，都啥啥呗。ဈေးနှုန်းကတော့တဲ့လိုဒီလိုဒီဆိုင်ခန်းရဲ့ level အရာဈေးနှုန်းပဲထားရတယ်ဒါပေမဲ့တုံးထားတဲ့ quality ကတော့တကယ် restaurant အကြီးကြီးမှာတုံးတဲ့ premium quality grade တွေပဲတုံးထားပါတယ်လို့19000ကျော်လို့2000ကျော်လို့အဲ့ဒါအများဆုံးပဲအဲ့ဒါအများဆုံးပဲအဲ့ဆူရှီဆက်တယ်နော်ဒါကြတော့အာဆယ်မွန်ခရင်ချီစ်ရိုးပါဆိုတော့အပေါ်မှာဆာရှီမီပေါ့နော်ဆယ်မွန်အစိမ့်ပါတယ်ပြီးတော့အထက်မှာခရင်ချီစ်ဆိုတော့သူ့ရဲ့အရသာလေးကတော့အဲ့လိုလုံးဝဘယ်လိုပြောမလဲအစ်စိမ့်စမ့်တက်ပေါ့နော်အာသူလည်းအဲ့လိုပဲသူ့ soft လေးလုံးဝအစ်စိမ့်စမ့်တက်ပဲဒါလေးကကြောက်ထက်တော့ဘာလဲဆယ်မွန်ကိုမှသူကဆယ်မွန်မယိုးဒါဆယ်မွန်နဲ့မယိုးနီးစီကိုမှသူကပြန်ပြီးတော့ခန်းနဲ့မှုတ်ထားဟိုမျိုးအပူလေးပေးထားရုံပဲမကြက်တကြက်လေးအရန်ကောင်းဒီမှာပါရှင်ရေမတို့တော့ရေစားမှာဒါလေးရတော့ဟိုပါဒါဘာငါးပါလေဆမ်းမဆမ်းမငါရှည်လို့လည်းခေါ်တယ်ကိုပါကိုခေါ်တာသူတမန်ဒီကညစ်စာပူကောင်းတယ်တမန်ဒီညစ်အဲ့အချံလေးကအရန်ကောင်အရန်လက်တယ်ဂျပန်ကဒါမှနည်းနည်းတက်တယ်စားပါဆိုလဲစားပိန်တက်နေရောအဲ့ကင်ဒါဆိုတော့ဒီလားကိုယ်ဆိုင်ပါပဲဒါပေမဲ့ပြောပြအောင်ဟောနော်လက်ကြောက်ကြောက်ဆယ်မွန်ငါ့ကိုပိုကြိုက်တယ်ဒီငါးရက်လက်ဆိုင်ဒါဆိုဂျပန်နေကြိုက်များရဲ့အဲ့ဂျပန်စာလာကြိုက်တာအမှန်ပြောရင်ဘယ်လိုပြောမလဲအမ်ဂျပန်စာအဲ့လို real acid ကြီးတိတ်မကြိုက်ဘူးအမှန်တော့ဒီလိုဂျပန်ငါးမျိုးပါထဲကြိုက်တာဆိုလို့ရှိရင်ဆယ်မွန်ကတော့တော်တော်ကြိုက်တယ်ပြီးတော့ဟိုတူနာကြိုက်ငါလည်းအကျဉ်းတူပြောပြမယ်ဒီလိုပဲစားရဟိုထားထမင်းနေပိုင်းစားကြုံဆိုအတင်တော့မာဟာဒါပေမဲ့အဲ့လိုအပေါ်ကအတင်လေးကိုပဲယူတိတန့်ယူစားညာကြီးစားပြလို့ပဲတက်နိုင်လို့ရှင်ဆယ်မွန်ငါအသားလွှာရင်မှအစားလိုက်တယ်မတက်နိုင်ဘူးဘတ်ဂျက်ကတော်တော်ဖြစ်နေပြီဆိုရင်ငါရိုးဟင်းချုံလေးနည်းဆယ်မွန်ဖစ်ဘုံစုပ်လေးကိုတောက်ပြအဲ့ငါရိုးဟင်းချုံလေးဆိုဆယ်မွန်ငါအယူမှတော့အသားလေးကက်ပြီးပါအဲ့လေးကိုပဲချက်ချင်တာဆိုလို့ရှိရင်အကိုဇင်းနေမြုံနေတာဆိုချက်အထင်နဲ့၄ရောက်ဝင်းကျင်တော့ကြာရယ်ပေါ့နော်ဒါပေမဲ့တကယ်တကယ်တမ်းကြာဖက်ဆိုင်တိတ်သေးလေးအဲ့လောက်ကြီးကြာဖို့လည်းမလိုဘူးအဲ့လောက်လည်းကြာစရာလည်းမရှိဘူးဒါပေမဲ့ဖက်ကအတွေ့အကြုံမရှိတဲ့အခါအဲစီးပွားရေးအခုမှ first step စတဲ့အခါကျတော့အဝယ်မားရေးရှိမယ်ပြီးတော့မလိုအပ်ဘဲနဲ့အဲ့လို decoration ကိုရှောက်ထည့်ရရှိမယ်အဲ့လိုပြောလို့လည်းကြည့်လိုက်လို့ရှိရင်ဘာမှမထည့်တော့ဒါပေမဲ့အဲ့မီးသီးတွေမှာတော်တော်ကုန်သားတယ် light tray တွေထည့်ထားတယ်မီးသီးတွေတော်တော်သုံးသား light game ပိုင်းပေါ့နော်ကိုကအနုပညာသမားဆိုတော့လေဆိုတော့အဲ့လိုမျိုးဘလိုအပ်ပဲနဲ့အဲ့လိုတုံးပြတယ်ပြီးတော့
ကိုကအရင်မကျွမ်းကျင်တဲ့ခါကျတော့မလိုအပ်ပဲနဲ့အဲ့လိုနှိမ့်ချုပ်ပြီးအများကြီးချုပ်လိုက်တယ်အဲ့လိုမျိုးပေါ့နော်အခုအဲ့မာနေထက်အများကြီးဝင်ပါတော့shadow sign မှာဆိုလို့ shadow sign လေးကိုလာရောက်ပြီးတော့မှ update ချင်တယ်ဆိုလို့ရှိရင်ရန်ကင်းစင်တာဆရာဆလန်းဘော်ကရန်ကင်းစင်တာအနီးရွှေဘုတ်ပါစီကရဲ့နတ်ချင်းဆိုင်မှာဖွင့်ထားပါတယ် sushi paradise ဆိုပြီးတော့မှဖွင့်ထားပါတယ်ရှင်ဒါတို့ food delivery service လည်းရှိတဲ့အခါကျတော့ sushi paradise page ကို like and follow လုပ်ထားပြီးတော့မှအဲ့ရဖုန်းနံပါတ်နဲ့လည်းမှာလို့ရတယ်အဲ့မှာချိတ်ထားတဲ့ delivery service တွေနဲ့လည်းမှာပြီးတော့မှစားတော့ကြည့်လို့ရပါတယ် sign လေးကိုလာရောက်ပြီး update ချင်တယ်ဆိုလို့ရှိရင် like လုပ်ရပါတယ်ချက်လည်းရန်ပါရန်ကရှိတတ်ပါတယ်ရှင်ဒီမှာအာမခံပေးနိုင်တာကတော့ဒီမှာသုံးထားတဲ့ကုန်ချမ်းအကုန်လုံးကတော့တကယ် restaurant အကြီးတွေမှာသုံးနေကြ premium quality တွေဝယ်သုံးထားတာဖြစ်လို့တကယ်ကိုအေးအေးဆေးဆေးစားချင်တယ်တကယ် quality အပြည့်အမီစားချင်တယ်ဆိုလို့ရှိရင်မှာစားကြည့်ပါလို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်တော်တော်